တော့ဒီနေ့ဟော်ရီလီကိုခွာရေးပါတက်ရှင်အောင်ပါဖြစ်ပါတယ်အဲဒီဒီလီကိုမဟုတ်ဘူးနော်ကျော်ဘာဟိုအမိုက်စားလီကိုနဲ့ပြင်းနေကြပါရဲ့ဖြစ်ပါတယ်အဲဒီမှာဆိုရင်ပြားလေးတွေသဘာပင်နေပြီးပိတ်ငူတွေရပါလီကိုတွေဖြစ်နေမှာဖြစ်ပါတယ်ဒါဆိုတော့အဲဒီလီကိုကဘာကြီးတွေမှာကျော်ဘာတွေဖြစ်မလဲဆိုတော့ဆက်ဆောင်ကြည့်တယ်အားပြီးတော့ဗီဒီယိုလေးမစခင်မှာဒီနေ့မကုန်ခင်ကျော်တို့ 200k ပြည့်အောင်လို့ subscribe မလုပ်ပါသေးတဲ့လူတွေကတော့ subscribe လေးနှိပ်ပြီးပါလဲကြပါအောင်ဘယ်လိုမကြိုက်ရင်ပြန်ဖြုတ်လို့ရပါတယ်ဒါဆိုတော့ဗီဒီယိုလေးစလိုက်အောင် okay ဆိုတော့ကျော်ရဲ့လီကိုကဘာကြီးတွေကိုခြေချလာပါပြီဆိုတော့ဒါလုံးဝ micro တဲ့ဘတူလောက်အောင်တော်တော်ပြောင်းလဲပါတယ်ပြည့်ဒီမှာကြည့်အောင်လို့အတုံးလေးတွေတက်တပင်တွေကိုလည်းကြည့်လိုက်မြက်တွေကိုလည်းကြည့်လိုက်အိုးတကယ်မိုက်တယ်ဘူးတုံးလေးကိုကြည့်ပါဦးဝေါလီကိုရတဲ့ကဲဆိုတော့ကျွန်တော်လီကိုကဘာကြီးရပါနောက်ဆုံးအန်နာဒရဂွန်တတ်နိုင်မလားဆိုတော့ကြည့်လိုက်အောင်ကဲဆိုတော့သစ္စာခုတ်ဝင်ဒါတွေအကုန်လုံးကိုလှန့်နေပြောင်းမယ်ပြီးကျော်ခရက်ဗင်းတွေပဲလုပ်လိုက်အောင်အိုးဘယ်ခရက်ဗင်းတွေပဲပို့ကြည့်ပါဦးအကယ်လီကိုလည်းရတာပဲ။ဝိုးတပတ်ကြည့်လိုက်။ကျက်ပါ။လောကလီကိုပစိရှိပါတယ်။လီကိုပစိ။ယော့။ဟမ်။ဘူတူလာပေါ်ကြည့်ပါဦး။ကျောင်းလီကိုကမြင်နေကြပလိပြားမှာစတစ်ကာကတ်ထားရတာပဲ။ဟောဒါလေးကြည့်လိုက်။ဘတ်ဆပ်လင်းကိုကြည့်လိုက်။အိုးတကယ်လီကိုတိုင်းပဲ။ဘူချက်မှာပတ်ဒီပန်းဒီ။ဒီလိုပန်းဒီကိုကြည့်ပါဦး။ဆက်ကြော်မှာကြော်လုံးလေးတူလား Okay ကြော်ပါပဲကြော်တုံးထားရပါပြီ Wait ဒီဟာအာယုံလားမင်းတို့အာယုံလားမသိဘူးတူးကြည့်အောင် Oh ဟုတ်တာဘောတော့ကြော်လို့ဘိုက်တယ်ဘိုက်တယ်ဘိုက်တော့ဆက်ပြီးအရောက်မှာလက်တယ်အဲ့မအာယုံထုံးနေရှိရလဲကိုဝိုင်းလားခမွန်တိုးလေးယော့ Oh ဘယ်ရှိကြည့်လိုက်ကြော်လီကိုရွာကြီးရှာတယ်ခေါင်းကြော်ဒီတိုးလေးတက်ပြီးတော့အောင်โอเคสวัสดีจ๋าเลยก็ซ่าเวล่ะไปอูจิบ่าวกูดาตอชล่ะตอชมึงจิได้โอ้ดิลีโกได้เว้ยกูจะมาจ๊ะอยากกับลีโกหัวนี้เนี่ยเปเซลนี้เนี่ยว้าวไปดิกับมาได้ทั่วไกลอ่ะกูลีโกตะกาอ่ะจิบ่าวงาโผล่อ่ะเอ้ยอ่ะลีโกเอ้ยอ่ะลีโกเอ้ยอ่ะโหเค้าได้เลยอยู่อ่ะลีโกเอ้ยอ่ะเลยอยู่เว้ยโอ้นาลีโกจิบ่าวเว้ยเสียอะไรเดี๋ยวลีโกเฮ้ไปมั้ยล่ะเด้ๆๆอ๋อเดี๋ยวลีโกเฮ้ไปว่ะอู้ตะเกียบไหม้ดิตัวซ้าเนี่ยโอ้โอ้ฮัลโหลเมกลาวะถ้าเราเจอเรลีโกวิลเลจเกิดไปล่ะลีโกวิลเลจได้ตําหมดด้วยแหฮัลโหลเมกลาวะเนี่ยไปที่บ้านแหละดิอู้ถ้าเป็นสบ้าดิเว้ยกาวใหญ่ดิถ้าบ้าเองมันเราไม่ติดอ๋อเราอยู่จี้อ่ะวิรุโอ้บงาวรู้จักบงาวด้วยพี่รู้ลีโกเกเรอพี่อูล่ะอ๋อนี่ว่าลีโกเกเรอโอ้ไม่ได้กับเจ้าเฮมี่นี่กูอยู่อ่ะรู้ทําไมลีโกอายุก่อนเลยโอ้รู้จักเข้าที่กองอยู่จนน้องมาฉะโอ้บงาวลีโกเชสลีโกเชสไปสิดิปาวบ่เลดาฮึปาวบ่เนี่ยเนาะรู้ตาปาวบ่เนี่ยลีโกอภัยลีโกอภัยอ่ะป่าวได้คําซ่าจิอ่ะว้าตั้วนี่เหรอหนาไล่มาอูดิมึงมาลีโกจองเลยโอ้ลีโกได้หลุดได้จองเลยตอๆๆอะไรตั้วจ๊ะโอ้จองป่าวม้วนนี่แท้อ่ะพี่โอ้ลีโกบิลเลจาป้องซ่าเลยเข้ากันแล้วไอ้เบลดิโอ้มันน่ะโมเลยว่ะพี่เข้าเช็ดเสื้อมาไปสิดิโอ้แอมเรดี้แอมเรดี้สิเอ๋ปาวโบ้ฤทธิ์เยอาลูฤทธิ์เยไนซ์เว้ยมาปลูได้ไม่ปี้ได้อูจรอายอนกอลันตัดอย่าโอเว้ยเอาอายอนกอลันไปเอาละโอเตยๆๆๆอายอนกอลันเตยจรถีบอย่าละปี้ไปเนาะปี้ๆๆๆๆๆเนี่ยโอ้กลับไม่ลีโกไนซ์ย่อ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 ไนซ์ว้าวมันปานโนนี่อยู่จีบอ่ะอายุเอกอนี่อยู่จีบอ่ะว้าวตะเกปานโนนี่ไนซ์เอ้ยจ๊ะยาละเนี่ยอายุนี่เนี่ยพิกเกจนี่ตะคู่ลงละจีตะคู่เลยลงมาสิเฮ้ยอ่ะตะคู่เลยล่ะเยสถูกต้องคู่ดิโอเคจ๊ะเรามาคู่ดิ20ตะคู่รองยามาดิค
ိုးမပဲအာယုံနေအများကြီးလို့တာကျတော့တော့လီကိုနဲ့လှုပ်ထားတဲ့အာမလုံးအေးအေးခရီးပါအိုးဘာပကွေးရတဲ့အတိုင်းကြောက်စရာကြီးလီကိုတွေကွဲသွားတဲ့အတိုင်းအိုးဘရိုကြည့်ပါဦးနေအောင်ဝင်တော့အိုးဘရိုရှိတာဖြုံသေးလားဘယ်ပန်းကေးဘောင်တွေကြည့်ပါဦးโอเคကျော်ဒီမှာတော့ကေးတစ်ခုတွေ့ပါအာရေးနေโอ้เราลีโก้เจลี่นี่ก็จีบอ่ะเออว่าเลียบ่รู้ลูกอปยาอีเป็ดเลยอ่ะเข้าฉะจีอ่ะอปยาอีเป็ดมาแล้วว้าวบรูเลียลี่จีบอ่ะยังไงไปเนี่ยก็มาซี้อ่ะแต่ลีโก้เลียลี่ซี้จ้ะเว้ยโอ้ตาบรูตะบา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 บลอลุทีเลยแม่มาแล้วว่าดิว่าบาชูอะเกยดิว่าโอ้ชัวร์เกดิไปดิเออจะอู้တော့မလို့သေးဘူးဒီမှာကြည့်လိုက်ချယ်ရီဘလော့ဆာဘူးဒီမှာချယ်ရီဘလော့ဆာဘာကောတက်ကြအောင်တောင်ဝရီတက်ကြအောင်ဘူးဘရိုလီဂိုဘောဝဲဒီမှာအစီလေးတော့ပါသေးရဲ့ကမ္ဘောပိုက်တယ်ဘူးဒီမှာဘရိုအကောင်တော့လီဂိုတွေကြီးပဲဝဲလာလိုက်တာကွာဝိတ်ဟောအမြဲတမ်းပိုးနေတဲ့အာယုံတုံတွေ့ပါပြီဟောဒီပါဘာဒါဘူးသူကအာယုံလို့ထင်ပါလို့လို့အဖြားလေးတပြားလေးအေးလာရဲဟောဘာလို့အဲ့တော့မဟုတ်တီအန်ဒီနဲ့ခွဲကျင်နေရတော့ခရီးပါတွေကမဟုတ်သေးဘာချောအာယုံနှစ်တုံးတွေ့ပါပြီနှစ်တုံးမို့သုံးတုံးရအောင် No သုံးတုံးမကောက် Nice လေးတုံးရပါပြီအားတော့ဟုတ်ပြီကျောက်ကောင်းပြီလားကျောက်ကျောက်စုပါဘောအာယုံ6လုံးတော့ရပါတယ်ကျွန်တော်မီးဖို့လေးတွေချမယ်အိုးဘရိုလီကိုမီးဖို့လေးတွေကြည့်ပါအောင်အိုးဘရိုလီကိုကြိုးလေးမီးဖို့လေးတွေကြည့်ပါအောင်စတစ်ကာကတ်ထားတဲ့ပုံလေးတွေတိုင်ပဲအော် yes ပါလဲကျွန်တော်အာယုံတွေထပ်တွေ့ပါပြီသို့တော်အာယုံဓာတ်တစ်ချောင်းရယ်ပစ်ကေ့စ်ရယ်ပစိုင်ရယ်လုပ်လိုက်ပါတယ်ကောင်းပါရပါပြီလောက်ဆိုကျွန်တော်မိုက်ပါပါပြီတို့မိုင်းရဲဆက်သွားလိုက်လား။ Oh, what about Tristan? ဒီမှာရှိတော့ Tristan တွေ။ Oh. Yes, မအိုင်ရနေထပ်တွေ့ပါလေ။ Oh, ဒါပဲနေအိုင်ရော။အောင်မဲနေရတယ်။အမရေလေးမရှိလားအိုးဒီမှာရေလေးတော့ရှိရပြီဒီမှာရှိမလားဟုတ်တယ်တော့မှာရှိကျွန်တော်အောက်ကိုဆက်ဖောက်ပါကြည့်ကျွန်တော်ခုံချရင်ကောင်းလားဘယ်ချက်စကရီနာကြာကြာတယ်ခုံစင်းလိုက်အောင်ကောက်ပါ